အားလုံးမင်္ဂလာပါကျွန်တော်မယ်အခုကျွန်တော်ဖြစ်ပါတယ်ကျွန်တော်စင်ဝစ်ဆက်အင်ဂျင်နီယာပြန်လာတဲ့ dimension ရတော့
ကဲအဲ့ဒါပြီးတော့မှတော့ကျွန်တော်တို့ဒီမှာရှိတဲ့အပေါက်တွေအတွက်စစင်စားအောင်ကဲကျွန်တော်ဒီကနေပြောပါဆွဲမလဲဆိုရင်စလင်ဒါစဆွဲမယ်အဲ့တော့အဲ့စလင်ဒါကိုကျတော့ကျွန်တော်တို့ဒီစင်တာကနေပြီးမှအပေါ်စင်တာကိုဘလောက်กว่าတော့ဆိုရင် 0.81 กว่าတယ်ပြီးတော့ဒီအလေကဒီစင်တာကြီးက 1.8 กว่าပါတယ်ကဲအဲ့ကြောင့်မို့ကျွန်တော်ဒီကနေပြော track you အောင်အဲ့တော့ tk enter အဲ့တော့ first point ဒီမှာအပေါ်က 0.81 enter ပြီးတော့ကျွန်တော်တို့ဒီဘက်လာမယ်ဒီဘက်က 1.88 enter one more time enter နေမယ်အဲ့တော့အဆင်ပြေပြီပြီးတော့သူ့ရဲ့ radius ကဘယ်လောက်လဲကြည့်အောင်ဒီမှာပေးထား 0.81 လဲအဲ့ဒီဘက်ကဘလောက်သွားမလဲဆိုရင် 0.3 and 7သွားမယ် enter တော့
တို့ကဒီအစွန်းကနေဒီမှာဒီဘလောက်กว่าပြီးမှရှိတယ်ဆိုရင်လည်း 5.76 မှာရှိရဲ့လေသူစပြီးတော့မယူခင်ဘာလုပ်လိုက်မလဲဆိုရင်ဒီမှာရှိနေတဲ့ fillet တွေအရင်လုပ်လိုက်ပါမယ်။ဘာကြောင့်ဆိုရင် fillet က 1.5 ရှိတဲ့ပေါ့
ွဲပြမယ့်ပုံကတော့ဘယ်ပုံလဲဆိုရင်အာဒီမှာပြထားတဲ့ပုံလေးဖြစ်ပါတယ်။အာဒီလေယာလေးကိုကျွန်တော်တို့ select မှာပြီးတော့ highlight ရအောင်။ home tab သွားမယ်။အာဒီ NB မှာအဲ့လေယာ2လေးကို highlight မယ်။ကျွန်တော် layer 3ယူလိုက်ပါဦးမယ်။Okay, အရောစပြီးကြောပမာဘယ်နေဆွဲမလဲဆိုရင်ဒီအောက်ခြေတို့မို့ပေါ်ကနေဆက်ဆွဲလို့ရတယ်။အာပူကောင်းတာတော့ကျွန်တော်တို့ဒီအောက်ခြေအနေပဲဆက
Amen. And one more time, dear thickness ka blow to abiam less so yen chi chi on. Okay.